ရွှေရောင်ငက်ကလေးတခါတော့ကတိုင်းပြည်တစ်ခုကဘရင်တစ်ပါးမှာအရန်ကိုတောက်ပတဲ့ရွှေရောင်ပန်းသီးပင်ကြီးတစ်ပင်ရှိတဲ့အဲ့ဒီရွှေရောင်ပန်းသီးပင်ကြီးကတီးတဲ့ရွှေပန်းသီးတွေကိုဥယျာဉ်မှုဖြစ်သူကနေ့စဉ်အမြဲရေတွက်ရပြီးဘရင်ကြီးကိုတင်ပြရတာပေါ့ဒီရတော့ဥယျာဉ်မှုကြီးဟာပန်းသီးတွေကိုရေတွက်ရင်းနဲ့တလုံးပျောက်ဆုံးနေတယ်ဆိုတာကိုသိလိုက်ရပါတယ်သူလည်းမင်းကြီးကိုကြောက်ကြောက်လန့်လန့်နဲ့အပြစ်မှန်ကိုတွားရောက်ရှောက်တင်ရတာပေါ့ဒါနဲ့ပဲဘရင်ကြီးဟာဒေါသထွက်သွားခဲ့ပြီးရွှေပန်းသီးတစ်ခုကိုရအောင်ဖမ်းဖို့ဥယျာဉ်မှုကြီးကိုတာဝန်ပေးလိုက်ပါတော့တယ်ဒါကြောင့်မဲဥယျာဉ်မှုကြီးဟာသူ့ရဲ့သားအကြီးဆုံးကိုလေးနဲ့များပေးပြီးရွှေပန်းသီးပင်ကြီးကိုစောင့်ဖို့တာဝန်ပေးလိုက်ပါတော့တယ်ဒါပေမဲ့လည်းသားအကြီးဆုံးဖြစ်သူဟာတာဝန်ကိုအလေးမထားခဲ့ပဲညသကောင်အရောက်မှာအိပ်ပျော်သွားခဲ့တာကြောင့်ပန်းသီးတစ်ခုကိုရအောင်မဖမ်းနိုင်ခဲ့တဲ့အပြင်နောက်ထပ်ရွှေပန်းသီးတစ်လုံးမှာထပ်မံပျောက်သွားခဲ့ပါတယ်ဒါနဲ့ပဲဥယျာဉ်မှုကြီးလည်းဒုတိယမြောက်သားဖြစ်သူကိုထပ်မံစီလို့ရတော့တာပေါ့ဒုတိယမြောက်သားဖြစ်သူကလည်းသားအကြီးဆုံးဖြစ်သူနဲ့အတူတူပဲဖြစ်တာကြောင့်သူတို့တွေနောက်ထပ်ရွှေရောင်ပန်းသီးတစ်လုံးကိုထပ်မံဆုံးရှုံးလိုက်ရပြန်ပါတယ်ဒါနဲ့ဥယျာဉ်မှုကြီးလည်းဘရင်ကြီးအမျက်တော်ရှာမှာကိုတအားကြောက်နေရတော့တာပေါ့အဲဒီချိန်မှာသူ့ရဲ့သားအငယ်ဆုံးဖြစ်သူမောင်မြဟာသူ့ကိုယုံကြည်မှုပေးဖို့ပြောခဲ့ပြီးလေးနဲ့မြားကိုလွှဲကာပန်းသီးတစ်ခုကိုဖမ်းဖို့လုပ်ပါတယ်သူကလုံလဝရိယအပြည့်နဲ့တညာလုံးမိတ်ခဲ့ပါဘူးဒီလိုနဲ့ညသကောင်အရောက်တော့ရွှေရောင်တောက်ပါတဲ့ငှက်လေးတစ်ကောင်ဟာပန်းသီးကိုလာရောက်ကတ်ချီနေတာကိုသူမြင်ခဲ့လိုက်ရပါတယ်လက်လက်ကလေးများနဲ့ရွှေရောင်ငှက်ကလေးကိုပြစ်လိုက်ပြီးမဲ့ပြစ်ချာလွဲချော်သွားခဲ့ပြီးသူ့ရဲ့ရွှေရောင်ငှက်မွေးလေးသာကြွကြံခဲ့တာပေါ့နောက်ရဲ့ရောက်တော့အငယ်ဆုံးသားဖြစ်သူဟာအပြစ်မှန်အားလုံးကိုဘရင်ကြီးစီမှာရှောက်တင်လိုက်ခဲ့ပြီးဘရင်ကြီးဟာအဲ့ဒီရွှေရောင်ငှက်ကလေးကိုလူချင်းတက်မှတ်သွားခဲ့ပါတယ်ဒါနဲ့ပဲရွှေရောင်ငှက်ကလေးကိုဖမ်းလာဖို့ထပ်မံအမိန့်ထုတ်လိုက်တော့ပါတယ်ဒါအကြီးဆုံးဖြစ်သူကလည်းအဲ့ဒီတောင်ကိုသူ့မဲ့ဆိုပြီးပြောဟာတိုင်းပြည်တွေကနေထွက်လာပါတယ်ဒီလိုနဲ့တောအုပ်တစ်ခုကိုရောက်တော့မြေခွေးတစ်ကောင်ကိုတွေးလိုက်ရပြီးလက်ထဲကမြားနဲ့ပစ်ခတ်ဖို့ကြံလိုက်ပါတယ်မြေခွေးကြီးကအိုးအချင်းကျွန်ုပ်ကိုမပစ်ပါနဲ့တင်းကရွှေရောင်ငှက်ကလေးကိုလာရှာနေတာမလားကျွန်ုပ်တင်းကိုကူညီပေးနိုင်ပါတယ်တင်းဒီကနေတဲ့တဲ့သွားရင်ရွာတရွာကိုတွေ့လိမ့်မယ်အဲ့ဒီရွာမှာလုံးဝကိုစန့်ကျင်မဲ့ဖြစ်နေတဲ့တဲခိုကန်နှစ်ခုရှိတယ်ပထမတဲခိုကန်ကတော့အရန်ကိုတန်ရှင်းတက်ရက်ပြီးအိမ်ကြီးအိမ်ကောင်ပါနောက်ထပ်တဲခိုကန်ကတော့ဟောင်းနှမ်းညစ်ပတ်နေတဲ့တဲအိမ်လေးပါဒါပေမဲ့တင်ရွှေရောင်ငှက်ကလေးကိုလိုချင်ရင်တော့အဲ့ဒီဟောင်းနှမ်းစုပ်ပြတ်နေတဲ့တဲခိုကန်မှာတဲရမယ်အကြီးဆုံးသားဖြစ်သူကတော့မြေခွေးလိုတလိษံမျိုးရဲ့စကားကိုမယုံကြည်တာကြောင့်လက်ထဲကမြားနဲ့ပြစ်ထည့်လိုက်ပြီးမြေခွေးကြီးကမြားလွတ်အောင်ထွက်ပြေးရပါတော့တယ်ဒီလိုနဲ့သားအကြီးဆုံးဖြစ်သူဟာရှေ့ကိုခရီးဆက်ရင်မြေခွေးကြီးပြောလိုက်တဲ့စန့်ကျင်ဘက်ဖြစ်နေတဲ့တဲကိုကန်းနှစ်ခုကိုတွေးလိုက်ရပါတယ်ဟိုဘက်ကတဲကိုကန်းကတော်တော်မိုက်ပါလားအတီးမုတ်တွေဘာတွေနဲ့ကြည်ပါအောင်ဟိုဘက်ကတဲကိုကန်းများကြတော့စုပ်ပြက်တက်နေတာပဲငါသာအဲ့ဒီတဲကိုကန်းစုပ်ကြီးကိုတဲလိုက်မယ်ဆိုရင်ငါထက်မိုက်တဲ့သူလောကကြီးမှာရှိမှာမဟုတ်တော့ဘူးဆိုပြီးတော့ပြောတာလှပတန်ရှင်းတဲ့တဲကိုကန်းမှာတဲကိုခဲ့ပါတယ်ဒါနဲ့မဲ့သူဟာတဲကိုကန်းမှာပဲကားကုန်ပျော်ရွှင်ရင်းအရေးကြီးကိစ္စအားလုံးကိုမေ့လျော့သွားပါတော့တယ်ဒါကြီးဆုံးဖြစ်သူပြန်မလာတော့ဥယျာဉ်မှုကြီးဟာဒုတိယသားဖြစ်သူကိုထပ်မံဆေလို့ရတော့တာပေါ့ဒုတိယသားဖြစ်သူကလည်းအကိုကြီးဖြစ်သူလိုပဲမြေခွေးကြီးရဲ့စကားကိုနားမထောင်ခဲ့ပဲလှပတန်ရှင်းတဲ့တဲကိုကန်းထဲမှာပဲတဲခဲ့လိုက်တာကြောင့်တာဝန်တွေအားလုံးကိုမေ့လျော့သွားပါတော့တယ်အကိုနှစ်ယောက်ပြန်မလာတော့အငယ်ဆုံးသားဖြစ်သူမောင်မြကအဖေဒီတာဝန်ကိုသားအတွက်ခွင့်ပြုပေးပါငါသားအဖေသားနှစ်ယောက်ကိုဆုံးရှုံးခဲ့ရပြီးပြီနောက်ဆုံးသားကိုတော့ထပ်မဆုံးရှုံးချင်တော့ဘူးဆိုပြီးတော့ညှင်းဆန်တာပေါ့ဒါပေမဲ့မောင်မြဟာလုံးဝစိတ်ကိုပိုင်းပြက်ပြီးသားဖြစ်နေတာကြောင့်သူဟာမတက်နိုင်တော့ပဲခွင့်ပြုခဲ့လိုက်ရပါတယ်ဒါနဲ့ပဲမောင်မြတယောက်လေးနဲ့မြားကိုလွှဲပြီးတော့တိုင်းပြည်ထဲကနေထွက်လာခဲ့လိုက်ပါတယ်တနေရာကိုအရောက်သူဟာမြေခွေးကြီးနဲ့တွေ့ဆုံမိခဲ့ပြီးသူဟာသူ့ကိုယ်ရီလိုမြေခွေးကြီးကိုလေးနဲ့မပစ်ခဲ့တဲ့အပြင်လေးလေးစားစားနဲ့ဆက်ဆံခဲ့ပြီးမြေခွေးကြီးရဲ့စကားအတိုင်းပဲတဲကိုအဟောင်းလေးမှာပဲတဲကိုခဲ့ပါတယ်နောက်ရရောက်တော့မြေခွေးကြီးဟာမောင်မြတဲတဲ့တဲကိုခန်းရှိကိုရောက်လာခဲ့ပြီးကောင်းလေးငါမင်းကိုရွှေရောင်ငှက်ကြီးရှိတဲ့ရဲတိုက်ကြီးစီကိုခေါ်သွားပေးမယ်မင်းရဲတိုက်ကြီးစီကိုရောက်ရင်ရဲမက်ဒီအားလုံးအိပ်ပျော်နေလိမ့်မယ်ဘာကူမှဂယူးမဆိုင်နဲ့ရဲတိုက်ထဲကိုတဲ့တဲ့တာဝင်သွားဒီဟာတစ်ခုကိုရောက်ရင်ရွှေရောင်ငှက်ကလေးရှိနေတဲ့တစ်သားလောင်ချိုင်လေးကိုမင်းတွေ့ရလိမ့်မယ်သူဘေးနားမှာလည်းရွှေရောင်လောင်ချိုင်လေးတစ်ခုရှိလိမ့်မယ်အဲ့ဒီလောင်ချိုင်လေးကိုလုံးဝသွားမထိနဲ့မဟုတ်ရင်မင်းဒုက္ခရောက်လိမ့်မယ်ဆိုပြီးတော့မှာကြားခဲ့ပါတယ်
မောင်မြကလည်းနေဝင်ကြီးရောက်တော့မြေခွေးကြီးပြောတဲ့အတိုင်းအတိအကျလှုပ်ပြီးငှက်ကလေးရှိနေတဲ့တစ်သားလောင်ချိုင်လေးကိုတွေးလိုက်ရပါတယ်။မောင်မြဟာတစ်သားလောင်အိမ်ထဲကငှက်ကလေးကိုတွေးတော့မြေခွေးကြီးရဲ့စကားကိုမေ့လျော့သွားခဲ့ပါတယ်။ဟာဒီရွှေရောင်အစင်းတောက်ပနေတဲ့ငှက်ကလေးကဘလို့ဖြစ်ပြီးတစ်သားလောင်ချိုင်နဲ့ထိုက်တန်မှာလဲဆိုပြီးတော့ငှက်ကလေးကိုလောင်ချိုင်ထဲကထုတ်ပြီးရွှေရောင်လောင်ချိုင်ထဲကိုပြောင်းထည့်ပေးဖို့လုပ်ပါတယ်။ဒါကြောင့်ပဲငှက်ကလေးဟာလန့်နိုးပြီးအော်ဟစ်တော့အိပ်ပျော်နေတဲ့စစ်သားတွေဟာသူ့ကိုဖမ်းဆီးလိုက်ကြပါတယ်။ဒါနဲ့ပဲအဲ့ဒီဒိုင်းမီကမင်းကြီးဟာသူ့ကိုတေးတံပေးခဲ့လိုက်ပါတယ်။အိုးခရုဏာရှင်မင်းကြီးကျွန်ုပ်ကိုတက်ညာပေးပါ။မင်းကြီးကလည်းအေးအဲ့ဒါဆိုရင်ငါတို့တခြားတိုင်းမီတစ်ခုကရွှေရောင်မင်းကြီးကိုယူဆောင်လာခဲ့ပေးရမယ်။မင်းမယူလာနိုင်ခဲ့ရင်မင်းကိုတုတ်တင်ပစ်လိုက်မယ်ဆိုပြီးတော့ပြန်ပြောပါတယ်။ဒါနဲ့ပဲမောင်မြရွှေရောင်မင်းကြီးကိုယူဆောင်နိုင်မှုနီးလန့်ကိုစဉ်းစားမရတော့အခက်တွေ့နေရပါတော့တယ်။အဲ့ဒီအချိန်မှာမြေခွေးကြီးဟာသူ့အနားမှာပေါ်လာခဲ့ပြီးတကယ်ချင်းငါမင်းကိုကူညီပေးမယ်။မင်းသာငါစကားကိုနားထောင်ခဲ့ရင်မင်းရွှေရောင်ငှက်ကလေးကိုရခဲ့မှာ။အခုတော့ထားလိုက်ပါတော့ငါမင်းကိုရွှေရောင်မြင်းအောင်ထပ်မံကူညီပေးမယ်။မင်းရှေ့ကိုတဲ့တဲ့သာသွား။အဲ့ဒီမှာရဲတိုက်တစ်ခုကိုတွေ့လိမ့်မယ်။အဲ့ဒီရဲတိုက်ထဲမှာမင်းလိုချင်တဲ့ရွှေရောင်မြင်းရှိတယ်။မင်းရောက်သွားတဲ့အချိန်မှာမြင်းတိုင်းကအိပ်ပျော်နေလိမ့်မယ်။သူဘေးနားမှာရှိနေတဲ့တစ်သားကုန်းလေးလေးကိုမြင်းမော်တင်ပြီးယူလာခဲ့လိုက်။အားလုံးအဆင်ပြေသွားလိမ့်မယ်ဆိုပြီးတော့အကြံပေးခဲ့လိုက်ပါတယ်။ဒါပေမဲ့မောင်မြကတော့ရွှေရောင်မြင်းလေးဟာရွှေရောင်ကုန်းလေးနဲ့ပဲထိုက်တန်တယ်လို့တွေးမိတာကြောင့်တစ်သားကုန်းလေးကိုမယူတော့ပဲရွှေရောင်ကုန်းလေးလိုကိုပဲယူဆောင်လိုက်ပါတော့တယ်။သူယူလိုက်ချိန်မှာပဲမြင်းတိုင်းကနိုးသွားတာကြောင့်မောင်မြဟာရဲတိုက်ပိုင်ရှင်မင်းကြီးစီမှာအဖမ်းခံရပါတော့တယ်။အဲ့ဒီရဲတိုက်ပိုင်ရှင်မင်းကြီးကလည်းသူချစ်မြတ်နိုးနေတဲ့မင်းသမီးလေးကိုခေါ်ဆောင်လာနိုင်ခဲ့ရင်အသက်ချမ်းသာပေးမယ်ဆိုပြီးပြောတာပေါ့။ဒါကြောင့်ပဲမောင်မြတယောက်ထပ်မံအခက်တွေ့ပြန်ရနေရပါတယ်။တကယ်ချင်းအခက်တွေ့နေတော့မြေခွေးလေးကမနေနိုင်မဲထပ်မံကူညီပေးခဲ့ပါတယ်။တကယ်ချင်းမင်းသာငါစကားကိုနားထောင်ခဲ့ရင်ရွှေရောင်မြင်းကြီးကိုရခဲ့မှာအခုတော့ထားလိုက်တော့မင်းရှိကိုပဲတဲ့တဲ့ဆက်သွားရဲတာကြီးတစ်ခုကိုတွေးလိမ့်မယ်။အဲ့ဒီမှာမင်းသမီးလေးရှိတယ်။တကောင်ရအချိန်ကိုကြောက်ရင်မင်းသမီးလေးကိုအနမ်းသွားပေးလိုက်။အဲ့ဒါဆိုသူမကမင်းနောက်ကိုလိုက်ခဲ့လိမ့်မယ်။တခုတော့မှတ်ထားပါတကယ်ချင်းသူမရဲ့မိဘတွေကိုနှုတ်ဆက်ခွန်းတော့မပေးနဲ့ဆိုပြီးတော့သတိပေးလိုက်ပါတယ်။မောင်မြလည်းတကယ်ချင်းမြေခွေးစကားကိုအတိအကျနားထောင်ပြီးမင်းသမီးလေးကိုခေါ်ဆောင်ဖို့လုပ်တာပေါ့။မင်းသမီးလေးကသူမမိဘတွေကိုနှုတ်ဆက်ချင်နေပြောတော့မင်းသမီးလေးကိုခရုဏာတတ်မိတာကြောင့်ခွင့်ပြုပေးလိုက်မိပါတယ်။ဒါကြောင့်မင်းသမီးလေးရဲ့မိဘတွေဟာမောင်မြကိုဖမ်းဆီးလိုက်ကြပါတော့တယ်။မင်းသမီးလေးရဲ့ဖခင်ဘရင်ကြီးကလည်းမောင်မြကိုသူ့ပြည်ထင်းမောင်မြင်ကုန်းကိုပိတ်ဆို့နေတဲ့တောင်ငိုးကြီးကိုရှေ့ရအတော်မှာဖယ်ခိုင်းခဲ့ပါတယ်။မဖေးနိုင်ရင်သူသမီးတော်နဲ့ပေးသားမှာမဟုတ်ဘူးဆိုပြီးပါတကားတဲ့အပြတ်ပြောခဲ့လိုက်ပါတယ်။ဒါနဲ့ပဲမောင်မြဟာတောင်ငိုးကြီးကိုစူးစမ်းပန်းစားနဲ့ဒူးဖော်ပါတော့တယ်။ဒါပေမဲ့တောင်ငိုးကြီးဟာအရန်ကိုကြီးမားလွန်းတော့သူ9ရက်လောက်မနာတမ်းစူးစမ်းပန်းစားတူးခဲ့တာတော့နည်းနည်းလေးပဲတူးနိုင်ခဲ့ပါသေးတယ်။ဒါကိုမြေခွေးကြီးသိလေတော့တငယ်ချင်းဖြစ်သူကိုထပ်မံအကူအညီပေးပါတယ်။မောင်မြတငယ်ချင်းမင်းနားလိုက်တော့ကျန်တာငါဆက်ဒူးပေးထားမယ်ဆိုပြီးတော့မောင်မြကိုအနားယူခိုင်းလိုက်ပါတယ်။တကယ်တော့မြေခွေးကြီးဟာမော်အစွမ်းရှိသူပါ။သူအကြံပေးထားတဲ့အတိုင်းမောင်မြတခြားလုံးအောင်မြင်မှုတွေရနေခဲ့တာဖြစ်ပြီးမောင်မြဟာသူစကားအတိုင်းအတိအကျလိုက်မလုပ်ခဲ့လို့သာအခုလိုမျိုးဒုက္ခရောက်နေခဲ့ရတာပဲဖြစ်ပါတယ်။ဒါနဲ့ပဲတောင်ကုန်းကြီးတစ်ခုလုံးပျောက်ကွယ်သွားခဲ့တာမို့ဘရင်ကြီးလည်းသူ့သမီးတော်ကိုမောင်မြနဲ့ပေးစားပေးလိုက်ပါတော့တယ်။နောက်နေ့ရောက်တော့မောင်မြကိုမြေခွေးကြီးကတကယ်ချင်းမောင်မြမင်းသမီးလေးကိုရောရွှေရောင်ငှက်ကလေးကိုရောရွှေရောင်မြင်းလေးကိုပါလိုချင်နေဆိုရင်တော့အရင်ဆုံးရွှေရောင်မြင်းလေးရဲ့ပိုင်ရှင်ဘရင်ကြီးစီကိုသွားမင်းသမီးလေးကိုခေါ်လာခဲ့ပြီလို့ပြောလိုက်သူကရွှေရောင်မြင်းကိုကျေးဇူးတင်လက်ဆောင်အနေနဲ့ပေးလိုက်လိမ့်မယ်အဲ့ဒီကြရင်မင်းကမြင်းနဲ့မင်းသမီးလေးကိုခေါ်ပြီးတော့ထွက်ပြေးခဲ့လိုက်နောက်ပြီးကြရင်ရွှေရောင်ငှက်ပိုင်ရှင်ဘရင်ကြီးစီကိုသွားပြီးရင်ပြလိုက်ပြီးရင်မင်းကငှက်ကလေးကိုတစ်ခါလောက်တွေ့ဘူးချင်တယ်လို့ပြောလိုက်ဘရင်ကြီးကငှက်ကိုထုတ်ပြရင်မြင်းကိုစီးပြီးမင်းသမီးလေးနဲ့အတူထွက်ပြေးခဲ့လိုက်ဆိုပြီးတော့အသေးစိတ်မှာကြားလိုက်ပါတယ်။မောင်မြလည်းမြေခွေးကြီးရဲ့စကားအတိုင်းလှုပ်တော့အခက်အခဲမရှိပဲမင်းသမီးလေးကိုရောရွှေရောင်မြင်းကိုရောရွှေရောင်ငှက်ကလေးကိုပါပိုင်ဆိုင်နိုင်ခဲ့ပါတယ်။မောင်မြလည်းသူ့ကိုကူညီပေးတဲ့မြေခွေးလေးကိုတိတ်ပြီးတော့ကျေးဇူးတင်နေခဲ့တာပေါ့။တငယ်ချင်းမြေခွေးလေးငါမင်းကိုဘာတွေမှပြန်ကူညီပေးရအောင်မလဲ။မြေခွေးလေးကမောင်မြစီကအဲ့ဒီစကားကိုတစ်ချိန်လုံးစောင့်နေခဲ့တာဖြစ်ပြီးမြေခွေးလေးကလေးနဲ့တီးကြီးတဲ့မျက်နှာထားနဲ့တကယ်ချင်းမောင်မြမင်းငါ့ကိုတကယ်ကူညီခြင်းနဲ့ဆိုရင်မင်းငါ့ကိုတက်ပြစ်လိုက်ပါ
မောင်မြလည်းအဲ့ဒီစကားကိုကြားတော့သူ့အတွက်တန်ငယ်ချင်းဖြစ်တယ်လို့ကျေးဇူးရှင်လည်းဖြစ်တဲ့မြေခွေးလေးကိုမလုပ်ရကြောင်းအကြောက်ကန်ညင်းဆိုတာပေါ့မြေခွေးလေးကလည်းတန်ငယ်ချင်းမင်းငါ့ကိုတကယ်ချစ်ခင်နေဆိုပြီးငါတောင်းဆိုတဲ့အတိုင်းလုပ်ပေးပါအဲ့ဒါကငါ့ကိုတကယ်ကူညီပေးတာပါဆိုပြီးတော့နောက်တစ်ချိန်ထပ်မံတောင်းဆိုပါတယ်မောင်မြလည်းသူ့ကိုတခြားလုံးအကူအညီတွေအကြမ်းကြမ်းတွေပေးလာခဲ့တဲ့မြေခွေးကြီးဟာအကြောင်းမဲ့ပြောဆိုနေတာမဟုတ်မှန်းခံစားမိလေတော့မြေခွေးလေးရဲ့တောင်းဆိုမှုကိုဖြည့်ဆည်းပေးလိုက်ပါတယ်ဒီလိုနဲ့မြေခွေးလေးဟာတေဆုံးသွားခဲ့ပြီးတိတ်မကြခင်မှာပဲသူဟာမင်းသားလေးတစ်ပါးအဖြစ်နဲ့ပြန်လဲအသက်ရှင်လာခဲ့ပါတယ်တကယ်တော့သူဟာမင်းသမီးလေးရဲ့နှစ်ပေါင်းများစွာပျောက်ဆုံးနေခဲ့တဲ့အကိုရင်းတစ်ယောက်ပဲဖြစ်ပါတယ်ဂျိန်းသားတစ်ခုကြောင့်မြေခွေးဘဝကိုရောက်နေခဲ့ရတာပါဒီလိုနဲ့မောင်မြတယောက်သူချီယာဒူရီနဲ့အသက်ထက်ဆုံးပျော်ရွှင်စွာနေထိုင်သွားနိုင်ပါတော့တယ်ပုံမြင်လေးကတော့ဒီမှာတင်ပြီးဆုံးသွားခဲ့ပါတယ်ခင်ဗျာ